တချိလေးခဲ့ဟာထိုင်းလာအုပ်အပြင်တရုတ်နိုင်ငံနဲ့ပါထိစပ်နေတာကြောင့်จีนရအတွင်းဒဇိန်ဧည့်တဲ့ဝန်ရောက်ခွင့်ကိုပိတ်ထားလိုက်တာပါလက်ရှိမှာတချိလေးမြို့နယ်အပြင်တာလီကြိုင်လက်မြို့နယ်တွေကပါဒဇိန်ဝင်ခွင့်ကန့်သက်ထားတယ်လို့တချိလေးမြို့နယ်အုပ်ချုပ်ရေးမှူးကပြောပါတယ်ခုမနေ့အညတ်နေ့ဒီဆင်းရတော့ကျွန်တော်စုစုပေါင်း123ရွာဖြစ်သွားပြီပေါ့တာလီကြိုင်လက်ပါပါလာတဲ့နေရာပေါ့နော်အလုံး123ရွာဖြစ်သွားပါပြီပြအဲ့တော့ဟိုတို့လည်းဒီရကြီးဆင်းပါဒီ ဒါကိုစီဇန်နဲ့ဆောင်ရနေတာဖြစ်ပါတော့ရပါအားဒါလေးလေပီလိုပြန်နေဖို့เนาะဒီအဖွဲ့တွေကို၁၄အဆောင်ကြည့်ဖို့အတွက်နေရာတွေလည်းဒါလက်ခံလို့ရှိရင်ဒါကျွန်တော်တို့မြို့မှာပဲ၁၄ထားရမယ်ဆိုတော့အဲ့နေရာပြင်ဆင်ရတာရှိပါဒါအလို့စုစုပေါင်းရှင်းနေရာရှိပါတယ်ရှင်းနေရာရှိတယ်စုစုပေါင်းလူတွေတော့958ဦးဒီလက်ရှိတော့ထားနိုင်အောင်စီမံထားပါတယ်ပြည်ရအဝင်တွေမှာအိမ်ဆောင်စုအလိုက်စောင့်တွေထားတဲ့အပြင်အဝေးရောက်နေတဲ့ရွာလူတွေကိုလည်းပြန်မလာဖို့အတွက်မှာချထားနိုင်လည်းရှိပါတယ် เจ้าเมี้ยมโยกะลูน่าอำแมเสลีเนะปะตะบีหลูบ้อง60โจโกส่งจี้ทาเดเปียนเจ้าหมายี้ก้าวม่นจะเดลุส่งจี้ขันทายะลูตตานวินจี้แจเนดูลูว่าပြောပါเดโอเคကျွန်တော်เจ้าเมี้ยมอะนี่พี่รออูตุ้ยရှိတဲ့ไอ้เสลีหောက်เหมี่ยวลูน่าเนะที้ตุ้ยမှုชีเกเดကျွန်တော်400เยตระดาဘัววนานนี่ကျွန်တော်900ဒီมาทาชิทาပါလေดูรู้ยะเจ้าหมายี้อ่ะဒီนี่ที้อ่ะတော့ก้าวม่นเสร็จရှိပါเดเยင်วะကျွန်တော်600ยอกโกကျွန်တော်ซื้อยုံโปเบ๋นะ ဖိပုတ်ခဲ့လူအလုံးဒီမှာပြန်ရောက်လာပါပြီသူတို့လည်းကျမကြီးစစ်ချက်မှာကောင်းမွန်တဲ့အတွက်ပြန်ရောက်လာပါပြီတချိလိမျိုးမှာယောဂကုသမှုနဲ့ပတ်သက်ပြီးတဏျက်လူနာ25ဦးကိုဓာတ်ခွဲစစ်ဆေးချက်အများပိုးတွစ်ရှိသူမရှိသေးပေမဲ့တဏျက်လူနာ2ဦးအပြင်စောင့်ကြည့်ခံရသူပေါင်း160ကျော်ရှိနေပါတယ်တချိလိမျိုးနဲ့ထိဆက်နေတဲ့ထိုင်းနိုင်ငံမဲဆိုင်မျိုးအတွင်းမှာတော့နေရပြန်ဖို့စောင့်နေသူမြန်မာနိုင်ငံသား200ကျော်ရှိပြီးသူတို့ကိုမဲဆိုင်အုပ်ချုပ်ရေးပိုင်းကဖုံးကြီးเจ้าတွေမှနေရာချထားတဲ့လူတွေသိရပါတယ် ကျွန်တော် కూ ဇက်ပါ